မကွေးတိုင်းစကူးမြို့နယ်ထနောင်းတော်ကျေးရွာမင်းရွာကျေးရွာအစရှိတဲ့ကျေးရွာတွေမှာအမျိုးသားဒီမိုကရေစီအဖွဲ့ချုပ်အနေနဲ့ဆိုင်းဘုတ်တင်ရုံးသံသစ်ဖွင့်ပွဲကိုဖေဖော်ဝါရီလ23ရက်ကနေ25ရက်နေ့ထိကျင်းပပြုလုပ်ခဲ့ပါတယ်ခန္ဓာမှာစကူးမြို့နယ်အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ဥက္ကဋ္ဌဦးဝေးကျူကစိုင်းဘုံအသစ်တင်ပြီးရုံးခန်းဖွင့်ရတဲ့ရည်ရွယ်ချက်ကိုပြောကြားခဲ့ပါတယ်ဒီကျောင်းတဲ့တရားမှာဆက်ဖို့တင်တဲ့ရည်ရွယ်ချက်ကတော့ကျောင်းတဲ့တရားမှာရှိတဲ့ဒီလိုဒီသာအားလို့ဆိုရယ်လောကတဲ့ကိစ္စအဝါကိုဝိုင်းကူညီတောင်းဖို့ပြီးတော့ဆောင်ရွက်ခြင်းနဲ့ဆန္ဒနဲ့ဖက်ဖို့ဆက်ဖို့တင်တဲ့သဘောရှိပါတယ်ဘယ်လိုအဖွဲ့အစည်းမဆိုတိုင်းပြည်ဖွံ့ဖြိုးမှုအတွက်အမှန်တကယ်လှုပ်ဆောင်မယ်ဆိုရင်ဝိုင်းကူညီပေးကြဖို့ကိုလည်းဦးဝေးကျူကတိုက်တွန်းခဲ့ပါတယ်။ဒီလိုမျိုးပါတီတွေဖြစ်ပြီးစခါနာပါတီတွေဖြစ်ပြီးအလေဒီအမျိုးသားမျိုးဖက်ထုတ်တယ်ဖြစ်ပြီးဘယ်ဖွဲ့အစည်းမဆိုရရရဲ့အကျိုးဆောင်ရည်ဆိုရင်အာလုံးဝိုင်းကူညီပြီးတော့ဆောင်ရည်ပေးကြပါလေ။ကျောင်းရဲ့အဖွဲ့ချုပ်လုံးကဒီဝိုင်းရဲ့အကျိုးထွက်တယ်လို့ကျွန်တော်မဆိုလိုပါဘူး။ဒီလူလူတို့အနေနဲ့အဖွဲ့ချုပ်ဝင်လူငယ်တွေရဲ့လောရက်တွေမှားနေတာတွင်ရင်လက်ညှိုးမှုပေးဖို့ကိုလည်းဦးဝေးကျူကမြစ်တာရခံခဲ့ပါဗျာ။အဲ့ဒါမိဘများဒုတိယပုဂ္ဂိုလ်များကလည်းအဖွဲ့ချုပ်ကလုပ်နေတဲ့ပုဂ္ဂိုလ်လေးများကိုသူတို့များသို့မဟုတ်လူကြီးများကိုလည်းအကြံဉာဏ်ကောင်းနေပေးကြပါ။မှားရင်လည်းထောက်ကြကြအောင်ဝေဖန်ကြပါ။စေတော်ဖွဲ့ကိုပြောလို့ထောက်ထုတ်ကြတယ်နော်ဒီနေ့ကဒီတော့ဖွဲ့မှာအနာလည်းမရှိပါဘူးအဲ့ဒီနောက်လာမယ့်ဂျာထက်ရွေးကောက်ပွဲမှာအမျိုးသားဒီမိုကရေစီအဖွဲ့ချုပ်အောင်နိုင်ရေးအတွက်စီယုံမှုတွေကိုလည်းလှုံ့ဆော်ခဲ့ကြပါတယ်ခင်ဗျာ